မင်္ဂလာပါရှင်။ကမ္ဘာတည်တွေမှာဒီတစ်ပတ်နေရာယူထားတာကတော့ Titanic သင်္ဘောပျက်ကြီးစီအလဲသွားရင်ပျောက်ဆုံးသွားခဲ့ရတဲ့ Titanic ရင်းကုန်သင်္ဘောအကြောင်းပါဒီတစ်ပတ်ပြောပြအောင်မယ်အစီအစဉ်ကနေပြီးတော့သုတေသနရင်းကုန်သင်္ဘောဘယ်လိုအဆုံးသတ်သွားသလဲအဆုံးစမရှိပြည်လဲပြင်းထဲဘယ်လိုရှောက်ဝေးကိစ္စရေးတွေလုပ်ခဲ့သလဲစတာတွေကိုတင်ဆက်သွားပါမယ်ရှင်။သုတေသနရင်းကုန်သင်္ဘောလေးတွေမှာချင်းချင်းကျက်ကျက်နဲ့အတော်လေးအနေကျုံတဲ့အတိုင်းလိုက်ပါသွားသူ9ယောက်စလုံးကစိတ်လွှရှာပျော်ရွှင်နေခဲ့ကြပါတယ်လူသမိုင်းမှာအကျော်ကြားဆုံးသင်္ဘောပျက်ကြီးတစ်ခုဖြစ်တဲ့တက်တနစ်ရဲ့အကျွမ်းအကျန်တွေတည်ရှိရနေရာအထိစွန့်စွန့်ဆာဆာငုံရှုံးဆင်းသက်ရမယ့်ခရီးစဉ်အတွက်အားလုံးကတက်ကြွထက်သန်နေခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့တက်တနစ်သင်္ဘောပျက်ကြီးတည်ရှိရရှိအောင်သင်ကြိုင်ဟာသူတို့အတွက်လည်းဖြစ်လာမယ်ဆိုတာကိုတော့တက်တနစ်ရဲ့ခရီးသည်9ယောက်စလုံးကြိုမတွေးမိခဲ့ကြပါဘူးတက်တဲ့နေ့သင်္ဘောပျက်စီသွားရောက်လဲပတ်လေးလာရင်ကိုရန်ပြတ်ဆုံးသွားတဲ့ရင်ငုံသင်္ဘောငရဲ့ကံကြမ္မာဟာအခုသတင်းပတ်ထဲမှာတော့တကဘာလုံးစိတ်ဝင်စားကြတဲ့ခေါင်းကြီးပိုင်းသတင်းတစ်ပုဒ်ဖြစ်လာပါတယ်။နိုင်ငံတကာမီဒီယာတွေကလည်းတိုက်တန်စတဲ့ပြတ်ဆုံးသွားချိန်ကလေးကနောက်ထပ်5ရက်အကြာရင်ငုံသင်္ဘောငရဲ့ကံကြမ္မာကိုဂဂနနကိုကိုွယ်ပြပြသိလာရတဲ့အထိနောက်ဆက်တွဲသတင်းတွေကိုအစဉ်တစိုက်ဖော်ပြခဲ့ပါတယ်။ဇွန်လ22ရက်နေ့မှာတော့တက်တဲ့နေ့သင်္ဘောပျက်ရဲ့ပတ်ဝန်းကျင်မှာပြက်ကျဲနေတဲ့ရင်ကုန်သင်္ဘောအစိတ်ပိုင်းတွေကိုကေဆယ်ရဲ့အဖွဲ့ရဲ့ရေအောက်ဒရုန်းတွေကတွေ့ရှိလာခဲ့ပါတယ်။အထောက်ထားတွေအရရေအနက်12500လောက်မှာတိုက်တန်ဟာပြင်ပဖိအားကြောင့်ပောက်ကွယ်ပျက်စီးသွားတယ်ဆိုတာကိုအတည်ပြုနိုင်ခဲ့ပါတယ်။တနည်းအားဖြင့်ရင်ကုန်သင်္ဘောထဲမှာလိုက်ပါသွားသူ9ဦးစလုံးအတွက်ပျော်လင့်ချက်လုံးဝမရှိတော့ဘဲပြင်းထန်လာတဲ့ရေအောက်ဖိအားတန်းကြောင့်စိတ်စီငယ်ငယ်အခြေသွားပြီလို့အဖြေထွက်လာခြင်းပါပဲ။ကမ္ဘာကျော်ခြေခွေးစရာဇာတ်လမ်းတစ်ခုဖြစ်လာတဲ့ Titan ရဲ့ခရီးစဉ်ဟာဇွန်လ18ရက်နေ့မှာအစပြုခဲ့တာပါ Ocean Gate Company ကပိုင်ဆိုင်တဲ့ Ola Prince ရေခဲခွေးသင်္ဘောဟာရေနက်ပိုင်းသုတေသနရင်ငုံသင်္ဘောလေးကိုတင်ဆောင်ပြီးကနေဒါပိုင်း Newfoundland ကျွန်းရဲ့စိတ်ကြုံစိတ်ကန်းကနေစတင်ထွက်ခွာလာပါတယ် Titan ရဲ့သင်္ဘောပြက်ကိုအနီးကပ်ကြည့်ရှုနိုင်မဲ့အဲ့ဒီအပျော်စွန့်စားကန်ခရီးစဉ်အတွက်တစ်ယောက်ကိုဒေါ်လာ2သိန်းခွဲလောက်ကျတဲ့နယ်လို့လဲဆိုပါတယ်ဇွန်လ18ရက်နေ့မှာတော့ Titanic သင်္ဘောပျက်တရှိရာနေရာနာမှာဗြိတိန်သားဘီလီယံနာတတိကြီး Hamish Harding နဲ့အတူမိတ်ဆွေပါကစ္စတန်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်တာအဖာပြင်သစ်နိုင်ငံသားအနော်ဝါဗီရာသူတေတီနဲ့ Titanic သင်္ဘောပျက်ဆိုင်ရာအထူးကြွမ်းကျင်သူတအူအပါဝင်ရင်းငုံသင်္ဘောမောင်းနှင်သူတို့လိုက်ပါသွားတဲ့ Titan ဟာမိခင်ရင်းရင်းကိုဖဲခွာပြီးတော့စတင်ငုံရှုံသွားခဲ့ပါတယ်နောက်ထပ်တနားရီနဲ့45မိနစ်လောက်အကြာမှာတော့ Polar Bridge ပေါ်မှာရှိနေတဲ့ရှင်ရင်အဖွဲသားတွေမျက်လုံးပြူးစရာအခြေအနေတစ်ခုရုတ်တရက်ပေါ်ပေါက်လာပါတယ်ဒါကတော့သူတို့ဟာ Titan ရှင်ငုတ်သင်္ဘောငယ်လေးနဲ့အဆက်အသွယ်ပြတ်သွားတာကြောင့်ပါပဲအရေးပေါ်ပြဿနာကြီးကြုံလာတဲ့နောက် Polar Prince ဟာ company စီကိုချက်ချင်းဆက်သွယ်ပြီးရနိုင်သမျှအကူအညီတွေကိုတောင်းယူပါတယ် American ကမ်းခြေဆောင်တပ်ကနေဒါကမ်းခြေဆောင်တပ်နဲ့ပြင်သစ်က agency တွေပါပူးပေါင်းပြီးတော့ကယ်ဆယ်ရေးလုပ်ငန်းတွေကိုကတိုင်းကရက်စတင်ခဲ့ပါတော့တယ်ဒါစင်းနေကြီးများပြတဲ့ရေရင်တွေလေရင်တွေဟာတိုက်တင်ရဲ့တိနေရာကိုရှာဖွေဖို့အစစ်မြင့်ဆုံးနည်းပညာတွေကိုအသုံးပြုပြီး၅ရက်လုံးလုံးမနာမနေစ조사ခဲ့ရပါတယ်။ဒါပေမဲ့အပြောချေလာတဲ့ Atlantic သမုဒ္ဒရာထဲမှာရင်းငုံသင်္ဘောသေးသေးလေးကိုလိုက်ရှာရတာဟာကောက်ရိုးပုံထဲမှာအပ်ရှာရတာထက်အိုးခက်ပါတယ်။ကေဇေးအဖွဲ့ရာကြီးအောက် drone တွေကိုပါအသုံးပြုပြီးပင်လယ်ရောက်ကျန်းပြင်အနက်ကို scan ဖတ်ရှာဖွေခဲ့ရပါတယ်။ဒါပေမဲ့ရှာဖွေရေးဆောင်အကျယ်ဝန်းဟာအမေရိကန်ရဲ့ပြည်နယ်တစ်ခုဖြစ်တဲ့ကော်တီနီကတ်ထက်နှစ်ဆလောက်ပိုကျယ်တယ်လို့ဆိုပါတယ်။ရေငုပ်သင်္ဘောရဲ့အောက်ဆီဂျင်သူလောင်နိုင်စွမ်းဟာ၄ရက်၅ရက်ထက်မပိုတာကြောင့်ကေဆေးလုပ်ငန်းတွေကိုအခုလိုအချိန်လုပြီးကျိုးစားလွတ်ဆောင်ခဲ့ကြရတာပါ။ကေဆေးတွေစတင်ပြီးတော့တတရာရဲလောင်မှာတော့ကနေဒါလေးရဲ့တစည်းကရေအောက်မှာအတန်တစ်ခုခုထွက်ပေါ်နေတာကိုထောက်လန်းမိခဲ့တာကြောင့်အားတက်ခဲ့ကြရပါသေးတယ်။ဒါပေမဲ့အမေရိကန်ကြားချေဆောင်တပ်ကတော့အဲ့ဒီအတန်ဟာတိုက်တင်ရေငုပ်သင်္ဘောစီကဘာဆိုတာမျိုးအတိအကျအတိမပြုနိုင်ကြောင်းသတိပေးခဲ့ပါတယ်။ဇွန်လ22ရက်နေ့မှာတော့ Titanic နဲ့ပေပေါင်း 1600 လောက်မှာ Titan ရဲ့အပျက်အစီးတွေကိုစတွေ့လာရတာဖြစ်ပါတယ်။ရေအောက် drone တွေအသုံးပြုရှာဖွေမှုမှာရင်းငုံသင်္ဘောငယ်လေးရဲ့နာမည်ပါကိုရယ်ဘေးသားနဲ့အောက်ခြေတပ်ထုတန်းတွေအပါအဝင်အပျက်အစီးအပိုင်းအစ5ခုလောက်တွေ့ရှိလာတဲ့နောက်မှာတော့ Titan နဲ့အတူလိုက်ပါသွားသူ9ယောက်လုံးအတွက်မျှော်လင့်ချက်တွေအပြီးတန်ချုပ်ငိမ့်သွားပါတော့တယ်။အဲ့ဒီနေ့မှာပဲ American ရေတပ်ရဲ့ကနအူးထောက်လန်းတွေ့ရှိမှုတစ်ခုကိုပါကမ်းခြေဆောင်တက်ကထုတ်ပြန်အသိပေးလာခဲ့ပါတယ်တိုက်တန်နဲ့ Polar Prince တို့စတင်အဆက်အသွယ်ပြတ်တောက်သွားတဲ့ခမန်းအချိန်ကာလလောက်မှာပဲအဲ့ဒီနေရာတဝိုက်ရေအောက်မှာပောက်ကွဲတန်တစ်ခုကိုရေတပ်ရဲ့အစိုးရတွေကဖမ်းယူရရှိခဲ့ပါတယ်
ဒါပေမဲ့အဲ့ဒီအတန်ကတိုက်တန်စီကလည်းအတိမပြုတ်နိုင်သေးသလိုမျောလင့်တကြီးလှုပ်ဆောင်နေတဲ့ကယ်ဆယ်ရေးလုပ်ငန်းတွေကြောင့်အဲ့ဒီကိစ္စကိုထုံမပြောဘဲရေတက်ကနှုတ်ဆက်နေကြတာဖြစ်ပါတယ်။တတင်ကရောက်မှပျက်စီးသွားခဲ့ပြီးဆိုတာသိကြတော့မှဒီကြားကိုခွင့်ချခဲ့တာပါ။အတိတ်ပဲကတော့တိုက်တန်ဟာအဆက်အသွယ်ကျက်တောက်သွားချိန်ကလေးကရေပြည့်အားကြောင့်ပောက်ကွယ်ပျက်စီးခဲ့ပြီးလိုက်ပါသွားသူတွေပါပိတ်ဆုံးခဲ့ပြီးဆိုတာပါပဲ။သူတို့တွေအသက်ရှင်လိမ့်အောင်မယ်ဆိုတဲ့မျောလင့်ချက်နဲ့၅ရက်လုံးလုံးရှာခဲ့ကြပေမဲ့နောက်ဆုံးမှာတော့ခါတိလာတဲ့ဝန်နေစရာအရှိတရားကိုပဲလက်ခံလိုက်ရပါတော့တယ်။တိုက်တန်ရဲ့ခြေခွဲစရာဖြစ်ရဆုံးအပြီးမှာတော့ဖြည့်ဖို့မလွယ်သေးတဲ့မိကုံတွေတပုံတပင်ကြီးကျန်နေကြတာကိုတွေ့ရမှာပါ။တိုက်တန်ဘာကြောင့်ပောက်ကွဲပျက်စီးခဲ့တယ်လဲ။ဘယ်ချိန်တော့ကတနည်းအားဖြင့်ရေအနက်ဘလောက်အရောက်မှာပျက်စီးသွားတာလဲ။ရေအောက်မှာဘလို့ပြဿနာတွေကြုံခဲ့ရတယ်လဲ။ပြင်ပပယောကတခုခုရှိခဲ့သလားဆိုတာမျိုးတွေကအရေးကြီးပေမဲ့ဘလောက်ဆယ်ဖြည့်ဆို့ဖို့မဖြစ်နိုင်သေးတဲ့မိကုံတွေပါပဲ။လို့ရှိခဲ့ရဝန်ဟောင်းတို့ကတိုက်တန်ရဲ့ဒီစာပုံနဲ့ပတ်သက်လို့ကြက်ခံမှုပိုင်းပြဿနာတွေရှိနေကြောင်းအရင်ကတည်းကသတိပေးခဲ့ပေမဲ့ကုမ္ပဏီကမျက်ကွယ်ပြုခဲ့တဲ့အပြင်သူတို့ကိုပါအလုပ်ထုတ်ခဲ့ကြောင်းစွပ်စွဲလာပါတယ်ဒီကိစ္စကအိုရှင်ကိတ်အတွက်တော့တပူပေါ်နှစ်ပူဆင့်ရတဲ့ပြဿနာမျိုးပါအပြည့်အစည်းတွေရဲ့အနေထားအရတိုက်တန်ဟာပြင်ပကမတတဆများလာတဲ့ရေဒူဖိအားဓာတ်ကိုမခံနိုင်လို့ပောက်ကွဲသွားမှန်းသိတာနေပါတယ်အတွင်းဘက်ကတွန်းကန်အားတခုခုကြောင့်ပောက်ကွဲတာမျိုးမဟုတ်ပါဘူးပညာရှင်တွေကတော့ဒီလိုဖြစ်ခဲ့ရတဲ့အတွက်အဓိကဖြစ်နိုင်ခြင်းအကြောင်းရင်းနှစ်ခုရှိတယ်လို့မှတ်ချက်ပေးပါရယ်။တာတင်ရဲ့အတွင်းပိုင်းကိုရင်းမဝင်နိုင်အောင်ကကွယ်ပေးတဲ့အဆို18ခုတည်းကတစ်ခုခုမှချွတ်ယဉ်ကျေးရှိရာကဖိအားပြောင်းလဲပြီးပွင့်ထွက်သွားတာကပထမဖြစ်နိုင်ခြင်းပါ။နောက်ထပ်ဖြစ်နိုင်ခြင်းကတော့ကိုယ်တည်းရဲ့ကြံ့ခိုင်မှုဘိုင်းမာကူကအားနည်းချက်ရှိနေခြင်းပါပဲ။အဲ့ဒီအကြောင်းမျိုးဆိုရင်လည်းအကျိုးရလဒ်ကတော့ပထမဖြစ်နိုင်ခြင်းအတိုင်းပဲကြုံလာဦးမှာပါ။တာတင်ကိုထိတ်ကြုံမောင်းနေရမှာလာကြည့်တဲ့ဂိမ်းလက်ကန်ထုတ်လုပ်လေးကိုအသုံးပြုရဆိုတဲ့အချက်ကဟိုလူပြောများနေပေမဲ့အခုဖြစ်ရဆုံးကြီးတစ်ခုလုံးဟာခဲချုပ်စနစ်ရဲ့ပြစ်ချက်ကြောင့်ထက်ရေလို့တင်ပေါ်ရဲ့အကြံခံမှုနဲ့ဒီဇိုင်းပိုင်းအားနည်းချက်တွေကိုသာအဓိကသက်ဆိုင်မယ်လို့ကျွမ်းကျင်သူတွေကဆိုပါတယ်ဘလို့ကြောင့်ပဲကြောင့်ပဲဖြစ်ဖြစ်လွန်ခဲ့တဲ့နှစ်ပေါင်း100ကျော်လုံးကလူသက်ပေါင်းများစွာကိုပျက်စီးစေခဲ့တဲ့ Titanic ဆိုတဲ့နာမည်ဟာနောက်ထပ်အနိဋ္ဌာန်ရဲ့သတင်းတစ်ခုနဲ့အကြောင်းဆက်ဆက်ဖြစ်ပေါ်လာပြန်ပါပြီသိဆုံးသူ၅ဦးတည်းမှာအသက်58နှစ်အရွယ်တတိယကြီးဟာဂျင်ကတော့အာယုံဆိုင်အခမ်းအရဆုံးပုဂ္ဂိုလ်ဖြစ်လာပါတယ်။ဒါကသူ့ရဲ့ချမ်းသာကြွယ်ဝမှုတစ်ခုတည်းကြောင့်မဟုတ်ပဲအရင်ကတည်းကထွတ်ထွတ်ဆက်ဆက်စွန့်စွန့်စစကိစ္စတွေကိုဝါသနာချုံတဲ့လက်တွေလည်းနိုင်စားတဲ့သူ့ဝါသနာကြောင့်လည်းဖြစ်ပါလိမ့်မယ်။ရင်းနှုတ်တင်ပေါ်ပျက်စီးတွေကိုစတင်တွေးရှိပြီး24နာရီအတွင်းမှာပဲကယ်ဆယ်ရေးလုပ်ငန်းတွေဟာစိတ်မချမ်းမြေစရာရောတင်းကြံကြီးရှိနေရရင်းပြင်ကျဲဖို့အထောက်လိုက်ဆောက်ပါခဲ့ကြပါတယ်။ဒီအောက်မှာတော့ဝေးထိတ်စနစ်နဲ့မောင်းနေတဲ့ရှာဖွေရေးရင်ကုန်ဒရုန်းတွေဆက်ပြီးအလုံးလုံးနေအောင်မေလို့ဆိုပါရယ်တကမ္ဘာလုံးရင်တမမနဲ့စောင့်ကြည့်ကြရတဲ့အကြီးစားကယ်ဆယ်ရေးမစ်ရှင်ကတော့ခြေခွဲစရာရလက်ကိုသာပန်းပန်းပြီးအဆုံးသတ်ကြရပါပြီအယူသီးသူတွေကတော့တက်တနစ်ဆိုတဲ့နာမည်ရဲ့ခြေစာသိမှုဟာနောက်ထပ်ရာစုနှစ်တစ်ခုထိမပြည့်သေးဘူးလို့ပြောချင်လဲပြောကြပါလိမ့်မယ်သိတဲ့သူတွေကသိသွားကြပြီဆိုပေမဲ့ဒီကိစ္စရဲ့နောက်ဆက်တွဲကြက်တွေကတော့ခြေခြေပြန့်ပြန့်ဆက်ပြီးရပ်ခန့်နေအောင်မှာပါဒီအရှုပ်ထွေးကိုကိုင်တွေဖြည့်ရှင်းဖို့ဆိုတာက Ocean Gate ကုမ္ပဏီအတွက်အင်မတန်ကြမ်းတမ်းတဲ့စိန်ခေါ်မှုကြီးဖြစ်လာမှာတော့အသေးချာပါပဲရှင်။ People's Spring ရဲ့တင်ဆက်မှုတွေကိုအချိန်ပေးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။